悟空啊，သူတို့ရဲ့မြင်ကိုစားသွားရင်ငကားကိုလိုက်ပြီးသမားပါတယ်။ငကားကလည်းလူကြောင်အသွင်ဖန်ဆင်းပြီး悟空ကိုပြန်တိုက်ခိုက်ပါတယ်။ဒါပေမဲ့လက်ရည်ရှင်ကဘလုံးဝမမြတဲ့အတွက်ငကားကသူ့ရဲ့မြစ်ထဲကိုပြန်ဆင်းပြီးပုံပါတယ်။悟空ကတော့လွန်မပေးပဲသူ့ရဲ့အစွမ်းနေနဲ့ငကားကိုရေထဲကနေပြန်ထွက်လာအောင်လုပ်ပါတယ်။ငကားကလည်းမြစ်ထဲကနေထွက်လာရင်悟空ကသူ့ကိုတတ်မဲ့ဆိုတာကိုသိရတဲ့အတွက်မထွက်ပဲရေထဲမှာပဲပီတီပြီးနေပါတယ်။အဲ့အချိန်悟空တို့စီကိုကွန်ရင်မဲတော်ရောက်လာပါတယ်။ကွန်ရင်မဲတော်က悟空ကိုအနဂါးပြူကတာမန်နဂါးမဟုတ်ဘူးဆိုတာကိုရှင်းပြပါတယ်။တကယ်တော့နဂါးပြူကအရှိဘက်ပင်လည်းနဂါးမင်းရဲ့တတိယမြောက်သားတော်တစ်ပါးပါ။သူ့ဖေနဂါးမင်းရဲ့ပလဲကိုဖျက်ဆီးမိလိုက်တဲ့အတွက်ကြောင့်ကောင်းကင်နမင်းတွေကနဂါးပြူကိုတည်တံ့ချဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒါပေမဲ့ကွန်ရင်မဲတော်ကနဂါးပြူကိုကယ်တင်လိုက်ပြီးအပြည့်လျှော့ဝေါ်စီဖို့အတွက်ထက်ဆန်းတဲ့အတူအနောက်ရက်ခရီးကိုသွားခိုင်းပါတယ်။အဲ့ဒါကြောင့်နဂါးပြူကမြစ်ထဲမှာနေပြီးထက်ဆန်းတို့ကိုစောင့်နေတာပါ။မြင်းကိုစားလိုက်ရတာလည်းအရင်ပိုက်ဆာလွန်တဲ့အတွက်ထက်ဆန်းတို့မြင်မှမသိပဲစားလိုက်မိတာပါ။အဲ့နောက်မှာတော့ကိုရင်မဲတော့ငကားပြူကိုခေါ်လိုက်ပြီးမြင်းဖြစ်ကိုပြောင်းလိုက်ပါတယ်။အခုတော့အစားတလို့ကြောင့်ငကားပြူလည်းမြင်းပြူအဖြစ်ပြောင်းပြီးအနောက်ရက်ခရီးကိုလိုက်ရပါတော့မယ်။ကိုရင်မဲတော့ဝူခုံးတို့စီရတဲ့ဘဲတွေအန်ဒီရဲ့ကြုံလာရင်အရေးပေါ်အခြေအနေသုံးဖို့စပင်း၃ချောင်းကိုပေးလိုက်ပါတယ်။အဲ့နောက်မှာတော့ထက်ဆန်းလည်းမြင်းပြန်ရသွားပြီဖြစ်တဲ့အတွက်အနောက်ဘက်ခရီးကိုပြန်စတင်ပါတယ်။ခရီးတနေရာရောက်မှာတော့ဝူခုံးတို့ကဖုန်းကြီးကျောင်းတစ်ကျောင်းကိုတွေ့ပါတယ်။ညနေလည်းစောင်းနေမှုထက်ဆန်းကအဖုံကြီးကျောင်းမှာပဲအနားယူကိုဆုံးဖြတ်လိုက်ပါတယ်။အဲ့ဒါကြောင့်ထက်ဆန်းကသူတို့ကအရှိဘက်ရက်ကလာတာဖြစ်ပြီးခရီးပင်ပန်းလာတာကြောင့်ဒီမှာတညတာအိဆန်အနားယူကိုတိုက်အုပ်ကိုခွင့်တောင်းပါတယ်။တိုက်အုပ်ကလည်းဒီကိစ္စသူနဲ့တင်မပြီးတာမို့ကျောင်းနိုင်ဆရာတော်စီသွားပါတယ်။ကျောင်းနိုင်ဆရာတော်ကလည်းထက်ဆန်းတို့ကိုအရှိဘက်ရက်ကလာတာမို့ဘာရန်နာတွေပါလဲဆိုပြီးတန်းပြီးပါတယ်။ဒါပေမဲ့ထက်ဆန်းကတော့သူတို့ကဘုန်းကြီးတွေမို့ဘာရန်နာမှမရှိဘူးဆိုပြီးပြန်ဖြေပါတယ်။ကျောင်းနိုင်ဆရာတော်ကဒီနေရာမှာပတ်စံရှိရဲ့သူတွေအတိုင်းဝိုင်းကြီးရဲ့သူတွေဒါမှမဟုတ်မင်းမျိုးမင်းတွေပဲလာအောင်တိတ်ခုဝင်ရှိသူထက်ဆန်းတို့လိုဘာမှမရှိတဲ့ဘုန်းကြီးတွေကိုလက်မခံနိုင်ဘူးဆိုပြီးပြပြသားသားညင်းပါတယ်။အဲစကားကိုကြားလိုက်ရတဲ့ဝူခုံကစိတ်တူသွားပြီးသူတို့မှရန်နာပါကြောင်းထားပြောပါတယ်။ဝူခုံကကိုရင်မဲတော်ပြီးထားတဲ့ထက်ဆန်းရဲ့သင်္ကန်းကိုထုတ်ပြရတဲ့အချိန်မှာတော့ကျောင်းဝင်းတစ်ခုလုံးလင်းထိန်သွားပါတယ်။အဲအချိန်ကျမှကျောင်းလိုက်ဆရာတော်ဟန်မဆောင်နိုင်တော့ပဲသင်္ကန်းကိုသာတညာငါရင်ဝူခုံတို့ကိုတဲခုံဝင်ပြမယ်ဆိုပြီးပြောပါတယ်။ဝူခုံကလက်ခံလိုက်တဲ့အတွက်ကြောင့်ထက်ဆန်းတို့ဆရာတပည့်၃ယောက်လည်းဘုန်းကြီးကျောင်းမှာနေခွင့်ရသွားပါတယ်။တစ်ဖက်မှာလည်းလောဘစိတ်တက်နေတဲ့ကျောင်းနိုင်ဆရာတော်ကသင်္ကန်းကိုထက်ဆန်းတို့ကိုပြန်မပေးချင်ဘူးဆိုပြီးလုပ်နေပါတယ်။သူ့ရဲ့တပည့်တွေကလည်းသင်္ကန်းကိုပြန်မပေးချင်သင်္ကန်းပိုင်ရှင်ကိုတတ်လိုက်ဆိုပြီးမြောက်ပေးပါတယ်။တပည့်စကားကိုနားယောင်တဲ့ဆရာတော်ကလည်းထက်ဆန်းတို့ကိုမိရှုတတ်ဖို့လုပ်ပါတယ်။အဲ့နောက်မှာတော့ကျောင်းမှာရှိတဲ့ဘုန်းကြီးတွေအားလုံးစုပေါင်းပြီးထက်ဆန်းတို့အိမ်ဆောင်ကိုမိရှုပါတယ်။ဒါပေမဲ့သူတို့မသိလိုက်တာဝူခုံကသူတို့လုံနေရတဲ့အားလုံးကိုပြားပုံစံပြောင်းပြီးကြည်နေတာဟုတ်ပါအနောက်မှာတော့ဝူခုံကထက်ဆန်းကိုသူ့ရဲ့အစွမ်းနဲ့မီးမလောင်ကာကွယ်ပေးပြီးတစ်ချောင်းလုံးမီးပြတ်သွားအောင်လုပ်လိုက်ပါတယ်အဲ့အချိန်တောင်ပေါ်မှာရှိနေတဲ့ဝဝင်တဲ့မိစ္ဆာအကြောင်းမီးလောင်တာကိုတွေ့ပါတယ်တကယ်တော့ကျောင်းနိုင်ဆရာတော်နဲ့ဝဝင်တဲ့မိစ္ဆာတို့ကမိတ်ဆွေအရင်းကြီးတွေပါအဲ့ဒါကြောင့်ဝဝင်မိစ္ဆာကျောင်းနိုင်ဆရာတော်ကိုကဲဖို့တောင်အုပ်ကိုဆင်းသွားပါတယ်ကျောင်းနိုင်ဆရာတော်ကလည်းကျောင်းတစ်ကျောင်းလုံးမီးလောင်နေတဲ့အတွက်ကြောင့်သင်္ကန်းကိုထားပြီးထွက်ပြေးရပါတယ်ဝဝင်မိစ္ဆာလည်းကျောင်းနိုင်ဆရာတော်ထားခဲ့တဲ့သင်္ကန်းကိုမြင်ပြီးခိုးယူသွားပါတယ်မနက်မိုးလင်းလိုထက်ဆန်းအိမ်ရန်တို့လာတဲ့အချိန်ကျောင်းတစ်ကျောင်းလုံးကဆုတ်ပြတ်နေပါပြီဝခုံးကလည်းညအဖြစ်ပြက်ခဲ့တဲ့အရာအလုံးကိုထက်ဆန်းကိုရှင်းပြပြီးကျောင်းနိုင်ဆရာတော်ကိုသွားပြဲပါတယ်ဒါပေမဲ့ကျောင်းနိုင်ကယူခွက်နေပြီးတိုင်တဲ့ခေါင်းနဲ့ပြေးဆောင်ပါတယ်တတိမိနေရဲ့ကျောင်းနိုင်ကိုသူ့ရဲ့တပည့်ဖြစ်တဲ့ဘုန်းကြီးတွေကအသက်ကယ်ဖို့လုပ်ပါတယ်ဒါပေမဲ့ဝခုံးကတော့အရှုံမပေးပဲသူတို့ရဲ့သင်္ကန်းကိုပြန်တောင်းပါတယ်အဲ့အချိန်ကျမှတိုက်အုပ်ကသင်္ကန်းအပျောက်ဆုံးနေတာဖြစ်ကြောင်းပြောပြီးဝခုံးကိုတောင်းပန်ပါတယ်ဒါပေမဲ့ဝူခုံကတော့တောင်းပန်ရုံနဲ့မပြီးဘူးဆိုပြီးမြေလံပြီးသင်္ကန်းကိုရှာခိုင်းပါတယ်ဘလို့မှမတွေ့ရဆုံးမှာဒီနီးနားပတ်ဝန်းကျင်မှာမိစ္ဆာတကောင်ကောင်ရှိလားဆိုပြီးဝူခုံကမေးပါတယ်တိုင်ဟုတ်ကလည်းသူတို့ကျောင်းနိုင်ဆရာတော်ရဲ့မိတ်ဆွေဖြစ်တဲ့ဝုံးဝင်တဲ့မိစ္ဆာရှိကြောင်းကိုပြောပါတယ်ဝူခုံကလည်းအမိစ္ဆာခိုးသွားတာဖြစ်နိုင်တယ်ဆိုပြီးဝုံးဝင်မိစ္ဆာနောက်ကိုလိုက်ပါတယ်ဟိုရောက်တော့ထင်းတဲ့အတိုင်းဝုံးဝင်မိစ္ဆာသူ့ရဲ့အပေါင်းပါတွေနဲ့သင်္ကန်းရလာလို့အောင်ပွဲခံနေပါတယ်ဝူခုံကလည်းဝုံးဝင်မိစ္ဆာကိုသင်္ကန်းပြန်ပေးပြီးမပေးရင်မင်းခေါင်းပေးရမယ်လို့ပြောပြီးအပိုင်း30ပြီးဆုံးသွားပါတယ်။နောက်ရက်ဒီမှာ Charlie to the Boss အပိုင်း7ကိုစတင်ပေးမှမလို့ကျွန်တော်ရဲ့ channel ကို subscribe လေးလုပ်ထားပေးခဲ့ကြပါဦး။